chiếu gió phía chế độ của chim mà đấy đi nên mà đấy làm bia tu sửa thì chim áp phía phía cái nó của chim mà đấy बहुत पैसे कौन सी बाजी Hello, Yeshu Nama Pit, no separe, Chingong, Yale, European Simpere, Yeshu Pia Nama, Tayo Bonji Bazi, Dini, Natong, Nasete, General Nebio Yashi Nibi Pite, no a yim patomaro, General Awabodi, Sim Melu Pilai, no, Diniro, Juru, Pia the King, Zuro Jong, Dinipian Lebiro,
ကိုရှင်ဘုရားသခင်နှုတ်ကပတ်တော်အဖြစ်ခွန်အားပေးဖို့ရန်အတွက်အချိန်ပြန်နေပြီးတော့ယူမှာဖြစ်တယ်ဒီနေ့ကျွန်တော်တို့မထင်ခဲ့တဲ့အရာပေါ့နော်2020 2021ဆိုတဲ့အရာတွေကတကယ်တမ်းကျတော့အရန်ကိုအရင်တော့ဝေးတယ်ဆိုပြီးတော့ကျွန်တော်ထင်မှတ်ခဲ့တဲ့အရာဖြစ်တယ်သူ့ပေမဲ့လည်းအချိန်ဟာလူကိုမဆောင်ဘဲနဲ့ဒီနေ့ပြီးဒီနေ့ရွေ့လွှားရွေ့တဲ့အချိန်မှာကျွန်တော်ဒီနေ့ဒီအချိန်တွေပြန်လဲပြီးတော့ရောက်ရှိပြီဖြစ်တယ်ဆိုတော့ကျွန်တော်ရောက်ရှိနေတဲ့အချိန်လေးတွေကိုကျွန်တော်တည်တက်နားလဲပြီးတော့ဆင်ခြင်အောက်မေ့တတ်ဖို့ရန်အတွက်ဒီနေ့ကျွန်တော်နှုတ်ကပတ်တော်အားဖြင့်အနည်းငယ်ပဲခွန်အားပေးသွားမှာဖြစ်တဲ့အချက်လက်တွေတော့အများကြီးရှိတယ်သူ့ပေမဲ့လည်းအကုန်လုံးကိုကျွန်တော်ပြောမယ်ဆိုတော့အချိန်ကအများကြီးယူသွားမှာဖြစ်တဲ့အတွက်ကြောင့်ဒီနေ့ဒီမတဲအခန်းကြီး24အချက်ကိုပဲကျွန်တော်ယူပြီးတော့ဒီနေ့တင်ဘောတဖန်ပင်ရဲ့တင်ဘောတဖန်ဒီအညွန့်လေးတွေရဲ့ဒီအညွန့်လေးပေါက်ချင်းဆိုပြီးတော့ကျွန်တော်ခေါင်းစဉ်တက်ပြီးတော့ဒီနေ့အနေငယ်ဝေငှပေးသွားမှာဖြစ်တယ်ဆိုတော့ကျွန်တော်မပြောခင်လေးမှာကြမ်းချက်လေးကိုကျွန်တော်ဖတ်ပါမယ်ရှင်မတဲခရစ်ဝင်အခန်းကြီး24ကျွန်တော်အခန်းငယ်32 33ကိုပဲဖတ်သွားမှာဖြစ်တယ်တင်ဘောတဖန်ပင်ကိုအဆွဲပြုတ်၍ပုံတက်တေတစ်ခုကိုမှတ်ကြလောတင်ဘောတပန်းပင်သည်အခက်အလက်နှုတ်၍အရွက်ပေါက်သောအခါຫນွေကာလနီးဒီကိုတင်တို့တည်ကြ၏ထိုနေ့တူထိုအကြောင်းအရာလုံးစုံတို့ကိုမြင်ရလင်လူသားသည်တကားဝတိုင်အောင်အနီးသို့ရောက်တော်မူသည်ကိုသိမှတ်ကြလောဘုရားသခင်တို့ကပတ်တော်အရောက်စီတန်အတွက်ဘုရားရှင်ကောင်းကြီးပေးပါစေဒီနေ့ကျွန်တော်ယေရှုဘုရားနေပြီးတော့သူ့ရဲ့တပည့်တော်တွေကိုနောက်ဆုံးသောကာလမှာဖြစ်မဲ့အရာတွေမှာကြိုတင်ပြီးတော့ကျွန်တော်သုံးတက်အောင်ပို့ကြိုတင်ပြီးတော့ပြင်ဆင်တက်အောင်ဆိုပြီးတော့ဒီနေရာမှာဘုရားသခင်ကနေပြီးတော့ဗာလဲယေရှုခရစ်တော်ကနေပြီးတော့တင်ဘောတဖန်ပင်ရဲ့အချက်အလက်လေးတွေကိုပေါ့နော်ယူပြီးတော့ဒီနေ့ကျွန်တော်ကိုကြိုတင်ပြီးတော့သတိပေးထားတာဖြစ်တယ်ဆိုတော့ကျွန်တော်ဒီအချက်လေးတွေကိုကျွန်တော်ကြည့်မယ်ဆိုတော့အများကြီးကျွန်တော်တွေ့ရတာဖြစ်တယ်ဒီနေ့ကျွန်တော်ဒီနေ့အထူးသဖြင့်တော့ဒီအရှိအခန်းငယ်31ကိုကျွန်တော်ကြည့်မယ်ဆိုရင်တော့ကျွန်တော်လူသားဒီမိမိလူတွေကိုစုယုံပြီးတော့လာမယ့်အချိန်လို့ပြောထားတာဖြစ်တဲ့အပေါ်နားလေးမှာပြောရမယ်ဆိုတော့ခြီဆောင်ခြင်းအချိန်ဖြစ်တာဖြစ်တယ်ဆိုတော့ခြီဆောင်ခြင်းအချိန်မရောက်ခင်မှာဘာတွေဖြစ်မလဲဆိုတဲ့အရာလေးတွေကိုကျွန်တော်ကြိုတင်ပြီးတော့ဒီအခန်းကြီးနော်မသက်အခန်းကြီး24မှာလည်းကျွန်တော်တွေ့ရတယ်လို့ကျွန်တော်ဒီမာကုအခန်းကြီး73မှာလည်းကျွန်တော်တွေ့ရမှာဖြစ်တယ်ဆိုတော့ဒီအချက်နှစ်ချက်ကိုကျွန်တော်ကြည့်တဲ့အချိန်မှာကျွန်တော်ယေရှုခရစ်တော်ကြွလာခါနီးပေါ့နော်အထူးသဖြင့်ခြီဆောင်ခြင်းရောက်ခါနီးမှာကြတော့ဖြစ်ပြရမယ့်အရာလေးတွေပေါ့နော်15ချက်လောက်ရှိတာဖြစ်တယ်ဆိုတော့အကုန်လုံးကိုကျွန်တော်ပြောမယ်ဆိုတော့အကုန်လုံးပြောလို့ကုန်မှာမဟုတ်ဒီနေ့တော့ကျွန်တော်ဒီမဖြစ်သေးတဲ့အရာနဲ့အခုဖြစ်နေတဲ့အရာပေါ့နော်အဲ့အရာလေးတွေကိုပဲကျွန်တော်ဒီနေ့ခွန်အားပေးချင်တာဖြစ်တယ်ဆိုတော့ကျွန်တော်ဒီကဘာမီမှာဘောနော်ကျွန်တော်ຫນွေဦးဆောင်ဆိုပြီးတော့မြန်မာပြည်မှာလည်းကျွန်တော်ရှိတာဖြစ်တယ်ဆိုတော့ဒီຫນွေဦးဆောင်ကူပြောင်းတဲ့အချိန်မှာအမြဲတမ်းပြောင်းအလဲတွေຫນွေမိုးဆောင်ပေါ့နော်ဆိုတော့အပြောင်းအလဲတွေရှိတာဖြစ်တယ်ဥပမာကျွန်တော်အခုချိန်မှာကြတော့ကျွန်တော်စောင်းရာသီဖြစ်တယ်အေးချမ်းတဲ့အချိန်ဖြစ်တယ်အားလုံးလည်းသိကြတယ်တို့ပေမဲ့လည်းကျွန်တော် March လနောက်2လလောက်မှာကြတော့ကျွန်တော်ຫນွေဆိုတာရောက်သွားမှာဖြစ်တယ်ဆိုတော့ကျွန်တော်ရဲ့အသက်တာမှာနေ့တိုင်းကျွန်တော်နှစ်စဉ်နှစ်တိုင်းဒီရာသီဥတုအပြောင်းအလဲကိုကျွန်တော်သိရတာဖြစ်တယ်အထူးသဖြင့်ကဗျာဆရာတွေဆိုတော့အများကြီးဒီရာသီဥတုပြောင်းလဲတဲ့အရာနဲ့ပတ်သက်ပြီးတော့အများကြီးကဗျာတွေလည်းဖွဲ့ဆိုထားတာဖြစ်တယ်ဆိုတော့ຫນွေမရောက်ခင်လေးမှာကျွန်တော်ဘာကြုံတွေ့ရလဲဆိုစောင်းရာသီကျွန်တော်ကြုံတွေ့နေရတာဖြစ်တယ်ပြီးတော့စောင်းရာသီအနေပြီးတော့လွင်သွားပြီးတော့ຫນွေရောက်တော့မယ်ဆိုဘာဖြစ်လဲကျွန်တော်ရဲ့အပူချိန်ရာသီဥတုရဲ့အပူချိန်ဟာပိုပြီးတော့မြင့်တက်လာတယ်ဆိုတော့ပိုပြီးတော့ပူလာတယ်ပြီးတော့ရာသီဥတုဟာအရင်တော့စောင်းရာသီမှာအေးပြီးတော့ကျွန်တော်စောင်းတွေခြုံရတယ်သူ့ပေမဲ့လည်းຫນွေရောက်တော့မယ်ဆိုရင်အဲ့အပူလေးတွေဟာဒီအေးဒဏ်လေးတွေကဖြစ်ဖြစ်ချင်းယော့လာတယ်ယော့လာပြီးတော့ပူလာတာကိုကျွန်တော်တွေ့ရတာဖြစ်တယ်ပြီးတော့ထို့အပြင်ကိုတဘာဝကိုကြည့်မယ်ဆိုရင်လည်းတိတ်ရွက်လေးတွေတစ်ဟောင်းလေးတွေကျွေးပြီးတော့တိတ်ရွက်အစ်စ်လေးတွေဝေစာလာတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်ဒီအရာလေးတွေကိုကြည့်ချင်းအဖြစ်ကျွန်တော်ရွက်တစ်လေးတွေထွက်လာပြီးကျွန်တော်ရဲ့ရာသီဥတုဟာလည်းပူလာပြီးဆိုတာကိုကျွန်တော်သိတာနဲ့တပြင်းနဲ့ပါဖြစ်လေຫນွေရောက်တော့မယ်ဆိုတော့ကျွန်တော်မှတ်လို့ရတာဖြစ်တယ်အဲ့ဒါကိုယေရှုခရစ်တော်ကနေလဲသူကသိစေခြင်းတဲ့အတွက်ကြောင့်ဒီနေရာမှာဥပမာခိုင်းနှိုင်းပြီးတော့ပြောထားတာဖြစ်တယ်ဆိုတော့သင်္ဘောတဖန်းပင်တွေဟာဆိုရင်ကိုຫນွေဦးရောက်တော့မယ်ဆိုရင်သူအရွက်ဟောင်းတွေကျွေးပြီးတော့ရွက်နှုတ်လေးတွေထွက်လာတယ်ဆိုတော့ရွက်နှုတ်လေးတွေထွက်လာပြီးဆိုဒါဆိုရင်ကျွန်တော်ဒီຫນွေဦးရောက်တော့မယ်ဆိုတော့ကိုသိလို့ရတယ်ဆိုတော့ထူနည်းတူ၎င်းပဲတင်တို့တွေလည်းခုနကျွန်တော်ဖတ်သွားတဲ့အတိုင်းပဲဒီအလုံးစုံသောအရာဖြစ်နေပြီဆိုရင်တော့ယေရှုခရစ်တော်ဟာတကားဝရဲ့ရှေ့မှာရောက်နေပြီးကြိုတင်ပြီးတော့ပြင်ဆင်တော့ပါဆိုပြီးတော့သူကပြောထားခြင်းဖြစ်တယ်
ဆိုတော့ဒီခြေဆောင်ချင်းမရောက်ခင်မှာပေါ့နော်ဘာတွေဖြစ်မလဲဆိုတဲ့အချက်လေးတွေကျွန်တော်လည်းငယ်အရင်ပြောချင်တယ်ဆိုတော့ပထမချက်အနေနဲ့လူမျိုးတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံဆက်ဖြစ်မယ်ဒါတွေကတော့ကျွန်တော်ဖြစ်နေတယ်ဒုတိယကမ္ဘာစစ်မှာလည်းဖြစ်တယ်ပထမကမ္ဘာစစ်မှာလည်းဖြစ်တယ်ပြီးတော့သူ့အပြင်ကိုအရက်ရက်မှာအစာခေါင်းပါချင်းဖြစ်မယ်လို့ပြောထားတာဖြစ်တယ်ဆိုတော့အများရန်လည်းကျွန်တော်အာဖရိကတိုက်မှာတို့ကောင်တချို့နေရာတွေမှာအများရန်အစာခေါင်းပါချင်းတော့ဖြစ်နေတာပဲပြီးတော့ကာလနာယောဂါတွေများပြားမယ်လို့ပြောထားတာဖြစ်တယ်ဒါတော့ကျွန်တော်လည်းပြီးထားတယ်အဲ့ဒါကိုတော့နောက်ဒီအချက်တွေပြီးမှအဲ့ဒါအဲ့အကြောင်းတွေကိုကျွန်တော်ပြန်ပြီးတော့ပြောသွားမှာဖြစ်တယ်ပြီးတော့မြေကြီးလှုပ်မယ်ငလင်လှုပ်မှာဖြစ်တယ်ဆိုတော့ငလင်လည်းအမြဲတမ်းလှုပ်နေတယ်လူသားအဖြစ်ကြောင့်ကျွန်တော်အမြဲတမ်းငလင်လှုပ်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်အနေနဲ့အထူးထူးဆန်းဆန်းရတော့မဟုတ်တော့ဘူးပြီးတော့ခရိယန်တွေဟာမြင်းပန်းနှိပ်စက်ခြင်းခံရမှာဖြစ်တယ်ဆိုတော့လည်းပြောထားတာဖြစ်တယ်ဆိုတော့တချို့အိန္ဒိယနိုင်ငံမှာတော့တချို့တိုင်းနိုင်ငံတွေမှာတော့ခရိယန်တွေအမြဲတမ်းမြင်းပန်းနှိပ်စက်နေရတော့မယ်ဖြစ်တယ်ဆိုတော့ဒါတွေဟာဖြစ်နေတဲ့အရာတွေနော်ကျမ်းစာထဲမှာဖြစ်မယ်လို့ပြောထားတယ်အခုလည်းဖြစ်နေတဲ့အရာတွေဖြစ်တယ်ပြီးတော့ထို့အပြင်ကိုယုံကြည်ခြင်းကနေပြီးတော့ဖောက်ပြန်မယ်ကျွန်တော်ယုံကြည်ခြင်းတွေဟာပို့ပြီးတော့ပေါ့လာမယ်ဆိုတဲ့အရာလေးတွေဖြစ်တယ်ဒါလည်းကျွန်တော်ပြန်ပြီးတော့ပြောမှဖြစ်တယ်ပြီးတော့နောက်တစ်ခုကအချင်းချင်းတယောက်နဲ့တယောက်မုန်းတီးမှုတွေဖြစ်လာမယ်မိစ္ဆာ prophet တွေပေါ်လာပြီးတော့လူတွေကိုလှည့်ပြမယ်ပြီးတော့ချစ်ချင်းမေတ္တာခေါင်းပါလာမှာဖြစ်တယ်ပြီးတော့ဧဝံဂေလိတရားဟာတကဘာလုံးပေါ့နော်ဧဝံဂေလိလောကီနိုင်ငံအရက်ရက်မှာဝင်နှမှာဖြစ်တယ်တဲ့ထို့အပြင်ကိုကျွန်တော်အခုမရောက်သေးတဲ့အရာကျမ်းစာထဲမှာရေးသားထားတဲ့အရာကဘာလဲဆိုနေဟာမိုက်လိုက်မယ်နေထွက်လာတော့မဟုတ်နေမရှိတော့မှောင်မိုက်သွားမှာဖြစ်တယ်ထို့အပြင်ကိုလက်ဟာလဲသူ့ရဲ့အလင်းရောင်တွေပေါ်လာမှာမဟုတ်တော့ဘူးလို့ပြောထားတာဖြစ်တယ်ထို့အပြင်ကိုနောက်ထပ်သုံးမြောက်မဖြစ်သေးတဲ့အရာကကောင်းကင်ကနေပြီးတော့ကျယ်တွေကြွေကြမယ်လို့လည်းပြောထားတာဖြစ်တယ်ဆိုတော့ဒီအရာတွေဖြစ်နေတဲ့အချိန်မှာလည်းနောက်ထပ်ကျွန်တော်အောက်ကိုကျွန်တော်ဆက်ပြီးတော့အခန်းငယ်30ကိုကျွန်တော်ကြည့်မယ်ဆိုရင်တော့နောအေးအချိန်ကဲ့သို့ပဲတဲ့လူတွေဟာစားမယ်တောက်မယ်ပြီးတော့နေကြမယ်မင်္ဂလာဆောင်ကြအောင်မယ်စုံဖြတ်ကြအောင်မယ်လို့ပြောထားတာဖြစ်တယ်ဆိုတော့ကျွန်တော်ဒီအရာတွေအကုန်လုံးဟာဖြစ်နေတယ်ဆိုရင်တော့သင်တို့သိထားပါတဲ့ဗာလဲသူယေရှုခရစ်တော်ဟာနော်ဒီဒုတိယကျင့်ကောင်းကင်မှာမိုးတိမ်နေနဲ့လာပြီးတော့သူ့ရဲ့လူတွေကိုစုယုံဖွေးရန်အတွက်သူနေနေပြီဖြစ်တယ်ဆိုပြီးတော့ဒီနေရာမှာပေါ်ပြထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ခုနဖတ်သွားတဲ့အရာမှန်တယ်မြ15ချက်လုံးဟာအခုဘောနော်ဟို15ချက်မှာပြောဆို12ချက်ဟာအခုဖြစ်ပြီးသွားပြီဖြစ်နေတော့ဖြစ်နေဆဲအရာဖြစ်တယ်မဖြစ်သေးတဲ့အရာဆိုတော့3ချက်လေးတွေ3ချက်ပဲရှိတော့တာဖြစ်တယ်ဆိုတော့ဖြစ်ပြီးသားအရာမှာဘောနော်ကျွန်တော်အထူးသဖြင့်ပို့ပြီးတော့ဖြစ်တဲ့အရာပို့ပြီးတော့တက်တည်ဖြစ်စေတဲ့အရာကဘာလဲဆိုခုနကျွန်တော်ပြောသွားတယ်လို့ပဲကာလနာယောဂါတွေကျွန်တော်အခုဆိုရင်တော့ကျွန်တော် TB ယောဂါတွေ B ပို့ C ပို့တွေ AIDS ယောဂါတွေကင်ဆာတွေငှက်ဖျားတွေတုတ်ကွေးတွေပေါ့နော်ဟိုးအရင်ခေတ်တုန်းကပြောရမယ်ဆိုတော့ 19th century လောက်တုန်းကမဖြစ်ဖို့တဲ့အရာတွေဟာအခုဖြစ်နေတာဖြစ်တယ်တို့အပြင်ကိုကျွန်တော်တစ်နှစ်ကနေပြီးတော့စတဲ့ဒီ covid ယောဂါဟာလည်းကပတ်အနှက်ပြန်ပြီးတော့ပွားလာတာဖြစ်တယ်ဆိုတော့ကျမ်းစာထဲမှာတော့ကာလနာယောဂါပြောဆိုယောဂါထူးဆန်းတွေအများကြီးပေါ်လာမှာဖြစ်တယ်လို့ပြောထားတာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ကြုံနေရတဲ့အရာဒီအရာတွေဟာဘုရားသခင်ကြွလာဖို့ရန်အတွက်နီးကပ်နေပြီဆိုတဲ့အချက်ကိုပေါ်ပြထားတာဖြစ်တယ်ထို့အပြင်ကိုယုံကြည်ခြင်းမှဖောက်ပြန်လာကြလိမ့်မည်လို့ပြောတာဖြစ်တယ်ဆိုတော့ပြောတဲ့သဘောကလူတွေကနေပြီးတော့ဘုရားပက်ထက်သူတို့ကနေပြီးတော့ဘာဖြစ်လာလဲဆိုတော့ဒီလောကီပိုင်းဆိုင်ရနဲ့ပျော်မွေ့ပြီးတော့ဒီဘယ်လိုပြောဖျားတရားကိုစိတ်နှလုံးအကျွေးမဲ့အရင်ကျတော့ဘိုးဘေးလိုမျိုးစိတ်နှလုံးအကျွေးမဲ့ကိုးကွယ်တာမရှိတော့ဘဲနဲ့ဒါကဘာသာကြီးထုံးလန်းစင်လာအနေနဲ့ပဲနေတယ်ဆူတောင်းရမှာဆိုလို့ဆူတောင်းတယ်ဖျားရှိခိုးရမှာလို့ဖျားရှိခိုးတယ်ဒါပေမဲ့စိတ်နှလုံးထဲမှာအတွင်းထဲမှာပေါ့နော်ယေရှုခရစ်တော်ကိုယုံတင်ဝတ်ဆင်ခြင်းကိုမရှိတော့ဘူးကျုပ်ရဲ့တက်တာမှာဘယ်လိုပြောမလဲဒီဗုဒ္ဓဘာသာမှာကျုပ်တခြားသောဘာသာပေါ့နော်ဗုဒ္ဓဘာသာရဲ့မဟုတ်ပါဘူးတခြားသောဘာသာလုံးရဲ့အရာကိုပေါ့နော်ဟိုတိတ်ပြီးတော့ care မလုပ်တော့ဘူးကိုကနေပြီးတော့ပိတ်ပြီးတော့ဂယုမဆိုင်တော့ဝင်ပြီးတော့လှုပ်တဲ့ပြဿနာမရှိဘူးဆိုတဲ့စိတ်လေးတွေပေါ့နော်ဟိုတကယ်ဟိုဣတိလလူမျိုးအချိန်တုန်းကလူမျိုးတယူတန်လူမျိုးကျွန်တော်မှမရှိတော့ဘူးဘယ်အရာမဆိုကိစ္စမရှိဘူးဆိုတဲ့အရာတွေကများပြားလာတာဖြစ်တယ်အဲ့ဒါဟာယုံကြည်ခြင်းဖောက်ပြန်တာဖြစ်တယ်ပြီးတော့သူ့အပြင်ကိုချစ်ချင်းမေတ္တာခေါင်းပါလာတယ်ကျွန်တော်ကပ္ပသတင်းတွေမှာကျွန်တော်ကြားရတဲ့အရာသိရတဲ့အရာမြင်နေရတဲ့အရာကဘာတွေလဲဆိုအရင်တော့လုံးဝမဖြစ်ဘူးတဲ့အရာပေါ့နော်ကျွန်တော်မဒိန်ကျင်တယ်ကလေးမဒိန်ကျင်တယ်ဟောအသက်အရွယ်မပြည့်သေးတဲ့အရာတွေမဒိန်ကျင်တယ်ပြီးတော့ဒီကိုအမျိုးသားချင်းကိုယ့်ရဲ့သားသမီးတော်မှမဒိန်ကျင်တယ်ဆိုတဲ့တည်င်းတွေကိုကျွန်တော်ကြားရတာတကယ်တမ်းကျအရင်တော့မကြားဘူးတဲ့အရာကျွန်တော်ဟိုတချို့လူတွေမှာတော့ရှိမှာပါကျွန်တော်ရဲ့ဘိုးဘေးတွေမှာဘာပြောကြလဲဆို
ကိုယ့်ရဲ့သမီးအရင်ကိုမဒိန်ကျင့်နေဆိုရင်မိုးခေါင်တတ်တယ်ဟာကျွန်တော်ရာသီဥတုတွေဖောက်ပြန်တတ်တယ်လို့ကျွန်တော်ကဆွဲမှတ်ပြီးတော့အရန်ကိုကျွန်တော်မလုတ်ရဲမကန်ရဲမလုတ်ဖူးတဲ့အရာလုံးဝဟောပေါ်တော့ဒဏ်ခတ်စေတဲ့အရာဆိုပြီးတော့သဘောပေါက်ပြီးတော့ခံယူကြတဲ့အရာဖြစ်တယ်သူ့ပေမဲ့လည်းအခုချိန်မှာတော့ကိုယ့်သမီးကိုတော့မှမဒိန်ကျင့်တဲ့အရာတွေအရန်ကိုများလာတယ်ပြောမယ်ဆိုတော့ဒီကျွန်တော်ရဲ့ကဘာမှာချစ်ချင်းမြတ်တာတွေအရန်ကိုခေါင်းပါလာတယ်ဆိုတော့ကိုကျွန်တော်တွေ့ရတာဖြစ်တယ်ဆိုတော့ကျွန်တော်တည်င်းကိုဖတ်တဲ့တိုင်းမှာကျွန်တော်ဒီတယောက်နဲ့တယောက်ပေါ့နော်ချစ်ချင်းမြတ်တာခေါင်းပါပြီးတော့လူလီတက်ဖြတ်ချင်းတို့ပြီးတော့ခုနပြောသလိုမသင့်တော်တဲ့အရာကိုလှုပ်တဲ့အရာတွေပေါ့နော်လူသားအဖြစ်စာနာချင်းမရှိတော့ဘဲနဲ့တရိษံပမာပေါ့နော်တယောက်နဲ့တယောက်ကိုဆက်ဆံလာတာကိုကျွန်တော်တွေ့ရတာဖြစ်တယ်ဒီအရာတွေကိုကျွန်တော်စင်ချင်အောက်မေ့ခြင်းအဖြစ်ကျွန်တော်ခုနပြောသလိုတင်ဘောတပန်းပင်ဟာအရွတ်တစ်တွေထွက်လာပြီဆိုတော့ຫນွေရောက်ရှိဖို့နီးလာတယ်လို့ပဲဒီအရာတွေကိုကျွန်တော်ကြည့်ချအဖြစ်ယေရှုခရစ်တော်ကနေပြီးတော့ဒီသူ့ရဲ့လူတွေကိုခြေဆောင်ဖို့ရအတွက်အရာကိုနီးကပ်လာပြီဆိုတော့ကိုကျွန်တော်ခတ်မှန်းလို့ရတာဖြစ်တယ်ထို့အပြင်ကိုကျွန်တော်ဧဝံဂေလိတရားဟာလောကီအရေးရ၌ဟောလိုက်ပြီလို့ပြောတာဖြစ်တယ်ဆိုတော့အရင်တော့ကကျွန်တော်1900 1800 1900ခေတ်တုန်းကကြတော့ဧဝံဂေလိတရားဆိုတော့ဟောရတာအရန်ခက်တယ်လို့ပြောရမှာပေါ့ကိုယ်တိုင်ကိုကြသွားပြီးတော့ဟောရတယ်သွားပြီးတော့နေရာတကာမှာသွားရတယ်ကျွန်တော်ပစ္စည်းကုန်ငွေရေးကြီးကုန်ခံပြီးတော့ missionary အနေနဲ့သွားပြီးတော့လုပ်ကြတာဖြစ်တယ်အခုချိန်မှာကြတော့ဘာဖြစ်လာလဲအရန်ကိုလွယ်လာတယ်အင်တာနက်ကနေပြီးအခုကျွန်တော်တရားဟောတဲ့အရာကိုလူတိုင်းကိုဖြန့်လိုက်လို့ရှိရင်လူတိုင်းကဧဝံဂေလိတရားသိပြီးသားဖြစ်တယ်ယုံကြည်တာမယုံကြည်တာတော့သူတို့ကဏ္ဍပေါ့ဒါပေမဲ့ဧဝံဂေလိတရားဟာဟောသွားပြီဖြစ်တယ်အားကြောင့်ကျွန်တော် social media ဆိုပြီးတော့ပေါ့နော်ကျွန်တော်ဒီ social media မှာနေပြီးတော့ကျွန်တော်ဧဝံဂေလိတရားဟာကဘာအနှံ့အခုလက်ရှိဟောနေတာဖြစ်တယ်အားကြောင့်အရင်တုန်းကတော့ဧဝံဂေလိတရားကဘာအနှံ့ရောက်ရှိဖို့ဆိုအရန်ခက်ခဲမယ်လို့ကျွန်တော်ခံယူခဲ့တယ်လူတွေလည်းခံယူကြမှာဖြစ်တယ်ဘာလို့ဆိုတော့ဒီလိုမျိုး face to face ပေါ့နော်နိုင်ငံခြားလူတွေနဲ့ဝေးသောလူတွေနဲ့နေပြီးတော့ပေါ့နော်ဒီလိုမျိုးပြောပြီးတော့ဧဝံဂေလိတရားဟောဖို့ကြားနာဖို့ဆိုတာလုံးဝမဖြစ်နိုင်တဲ့ကိစ္စအရင်တော့ဒါပေမဲ့ကဘာမြေကြီးက ID တိုးတက်လာတာနဲ့မြတ်ဒီ social media တွေတိုးတက်လာတာနဲ့မြတ်ယေရှုခရစ်တော်ရဲ့ဧဝံဂေလိအကြောင်းဟာဆိုလို့ဟောရတာလည်းအရန်လွယ်သွားတယ်ကိုကနေပြီးတော့ယေရှုခရစ်တော်ကောင်းမြတ်တဲ့ယေရှုခရစ်တော်တင့်ကိုချစ်တယ်ဆိုပြီးတော့ပြောလိုက်တဲ့စကားလုံးဟာလူတွေတိုင်းမှာရောက်ရှိမယ်ယေရှုခရစ်တော်ကိုမယုံကြည်သောသူတွေကနေပြီးတော့နားထောင်မိမယ်ဆိုရင်အဲ့ဒါဧဝံဂေလိတရားဟောတာပဲဖြစ်သွားတာဖြစ်တယ်အဲဒါကြောင့်လောကီအယက်ရက်တုန်းကဧဝံဂေလိတရားကိုဟောလိုက်မယ်ဆိုတဲ့ပြောတဲ့အချက်ဟာဆိုတော့တကယ်ကိုပြည့်စုံနေပြီဖြစ်တယ်ကျွန်တော်ဧဝံဂေလိတရားကဘာအနှံ့ရောက်ရှိနေပြီဖြစ်တယ်တကယ်ကိုအင်တာနက်ရှိတဲ့နေရာမှန်သမျှမှာယေရှုခရစ်တော်ရဲ့အကြောင်းပြောသွားပြီဖြစ်တယ်ဟာလေလုယာအားကြောင့်ကျွန်တော်ရဲ့အချိန်တွေဟာသုံးသက်ဖွင့်အတွက်အရန်ကိုချိန်တန်နေပြီဖြစ်တယ်နောက်ဆုံးသောအချိန်ဖြစ်နေပြီဖြစ်တယ်ကျွန်တော်ຫນွေကာလရောက်တော့မယ်အခုကျွန်တော်နောက်ထပ်နှစ်လလောက်ဆိုຫນွေရောက်တော့မှာဖြစ်တယ်ထိုနည်းသူတော်ယေရှုခရစ်တော်ဟာထိုကဲ့သို့ပဲနောက်ဘယ်နှစ်မှာလဲကျွန်တော်ခန့်မှန်းလို့တော့မရတော့ဘူးเนาะသူရောက်ရှိဖို့အတွက်အရန်နေနေပြီဖြစ်တယ်နောက်ဆုံးအနေနဲ့မဖြစ်သေးတဲ့လက္ခဏာလေးတွေကျဲဟာတနေ့နေ့ကျရင်တော့မှောင်သွားလိုက်မယ်ကျဲကြီးဟာကြွေကြလာမှာဖြစ်တယ်နေကြီးဟာလည်းမှောင်သွားမှာဖြစ်တယ်လဟာလည်းမိုက်သွားမှာဖြစ်တယ်အဲ့ဒါကတော့ကျွန်တော်မဖြစ်သေးတဲ့အရာဖြစ်တယ်အဲ့ဒါသာဖြစ်လိုက်လို့ရှင်တော့ယေရှုခရစ်တော်ကခြေဆောင်ခြင်းအတွက်မိုးတိမ်ပေါ်မှာကျွန်တော်သူ့ကိုယုံကြည်တဲ့သူကိုစုယုံဖို့ရန်အတွက်လာဖို့ရန်အတွက်အရန်ကိုနီးကပ်နေပြီဆိုတော့ကျွန်တော်ခတ်မှန်းလို့ရတာဖြစ်တယ်အားကြောင့်ဒီနေ့မိတ်ဆွေတို့ညီကိုမောင်နှမတို့ကျွန်တော်ရဲ့အချိန်ဟာအရင်တော့အချိန်လိုမဟုတ်တော့ဘူးကဘာမြေကြီးဟာတိုးတက်တာလဲမြန်ဆန်တယ်လို့ယောဂါကာလနာယောဂါတွေလည်းများပြားလာတယ်ချစ်ချင်းမြတ်တာတွေလည်းခေါင်းပါလာတာဖြစ်တယ်ဧဝံဂေလိတရားဟာလည်းတစ်နေ့ပြီးတစ်နေ့လူတိုင်းစီမှာရောက်နေပြီဖြစ်တယ်သူတို့ယုံကြည်တာမယုံကြည်တော့သူတို့ကာဏဖြစ်တယ်အဲကြောင့်ယေရှုခရစ်တော်ရဲ့ဒုတိယအကြိမ်အထူးသဖြင့်ဒီခြေဆောင်ချက်အတွက်ကြွလာပွင့်အတွက်အရန်နီးကပ်နေပြီဖြစ်တယ်ပြင်ဆင်ကြရအောင်အဲဆိုတော့ကျွန်တော်ကိုမေးလိုက်မယ်ဘယ်လိုမျိုးပြင်ဆင်ကြမလဲကျွန်တော်နောက်ဆုံးအနေနဲ့ဒီလိုလေးပြင်ဆင်ပေးစေချင်ဒီနေ့ဟာသင်ရဲ့နောက်ဆုံးသောနေ့ကဲ့သို့မှတ်ယူပြီးတော့အသက်ရှင်ပါဟာလေလုယာသင်မနေ့ပြန်တည်တော့မဲ့လူတယောက်အနေနဲ့ခံယူပြီးတော့ဒီနေ့ကိုအမြဲတမ်းအသက်ရှင်ပါယေရှုကိုဆွဲကင်ပြီးတော့မနေ့ပြန်ကျွန်တော်တည်မယ်ဆိုရင်ယေရှုနဲ့တွေ့ပါမလားဆိုတဲ့စိတ်နှလုံးကိုအမြဲတမ်းရှိပြီးတော့အသက်ရှင်ပါပြင်ဆင်ပါအဲဆိုသင်ဟာပြင်ဆင်ပေးသားလူဖြစ်သွားလိမ့်မယ်ယေရှုခရစ်တော်ကိုတွေ့ဖို့ရန်အတွက်နောက်နှစ်နောက်လနောက်နှစ်တွေကိုမစင်စားပါနဲ့ဒီနေ့ဟာကျွန်တော်ရဲ့နောက်ဆုံးနေ့ပါဆိုတဲ့ခံယူချက်နဲ့ယေရှုခရစ်တော်ကိုဆွဲကင်ပြီးတော့ကောင်းသောအရာကိုလုပ်ပါဤကဲ့သို့ပြင်နေ့စဉ်အသက်ရှင်ပါဤမှတာလည်းကျွန်တော်မှာပြင်ဆင်နိုင်မှာဖြစ်တယ်ယေရှုခရစ်တော်ဒုတိယဒီခြေဆောင်ချက်အချိန်မှာခရိယန်တိုင်းကိုသူကခြေဆောင်သွားမှာပေါ့ယေရှုသူ့ကိုတကယ်စိတ်နှလုံးအကျွင်းမဲ့ယုံကြည်သောသူကိုသာလင်သူကနေပြီးတော့
ချီဆောင်သွားမှာဖြစ်တယ်ကျွန်တော်ရဲ့အသက်တာမှာယေရှုခရစ်တော်ဟာကျွန်တော်ရဲ့စိတ်နှလုံးထဲမှာယုံကြည်ပြီလားတကယ်သူဟာကယ်တင်ပိုင်ရှင်သူဟာကျွန်တော်ရဲ့သခင်အနေနဲ့လက်ခံပြီလားသူဟာတာမန်လူတိုင်းသိတဲ့ယေရှုလို့ပဲကျွန်တော်သိနေတာလားဒါမှမဟုတ်ယေရှုဟာတကယ်ကျွန်တော်စိတ်နှလုံးထဲမှာရှိနေသလားအဲ့ဒါကိုစင်ချင်ကြရအောင်ဒီနေ့ကျွန်တော်သာတည်လို့ရှိရင်ယေရှုခရစ်တော်ကကျွန်တော်ကိုပွေးဖက်ပြီးတော့များကျွန်တော်ကိုလက်ခံမလားကိုပြန်ပြီးတော့ဆန်းစစ်ရအောင်ဒီနေ့ကျွန်တော်ဆန်းစစ်ဖို့ရန်အတွက်ဒီနေ့နှစ်သက်ဖြစ်တဲ့အလျှောက်ဆန်းစစ်ဖို့ရန်အတွက်လိုအပ်တာဖြစ်တဲ့2021မှာနေ့တိုင်းအသက်ရှင်တဲ့နေရာမှာနေ့တိုင်းကျွန်တော်ဟာတည်ဖို့အစဉ်သစ်ဖြစ်တယ်ဆိုတဲ့ခံယူချက်နဲ့ကျွန်တော်တည်ခဲ့လို့ရှင်ကျွန်တော်ဘာလုပ်မလဲဘာလုပ်သင့်လဲဆိုတဲ့အရာလေးကိုနေ့တိုင်းစဉ်းစားပြီးတော့အသက်ရှင်ကြရအောင်ဤအရာဤကဲ့သို့ပင်အဲ့လိုမျိုးအသက်ရှင်မှသာလေကျွန်တော်ယေရှုခရစ်တော်ကိုတွေ့ဖို့ရန်အတွက်အစဉ်သစ်ဖြစ်နိုင်တာဖြစ်တယ်ယေရှုခရစ်တော်အချိန်မရွေးတို့ကျမ်းစာကိုဆက်ဖတ်မယ်ဆိုတော့ကျွန်တော်တွေ့ရလိမ့်မယ်ယေရှုကဘာဖြစ်လဲတခိုးကဲ့သို့လာမှာဖြစ်တယ်လို့ပြောတာဖြစ်တယ်အားကြောင့်ဘယ်ချိန်ဆိုတာလို့မသိဘူးအားကြောင့်ကျွန်တော်အမြဲတမ်းယေရှုခရစ်တော်ကိုစိတ်နှလုံးကျွင်းမဲ့ယုံကြည်စွဲကင်ပြီးတော့သူ့ကိုအမြဲတမ်းလက်မလွှတ်ကြပါနဲ့လက်မလွှတ်ကြဘဲနဲ့ယေရှုခရစ်တော်ကိုစိတ်နှလုံးကျွင်းမဲ့ယုံကြည်ပြီးတော့အသက်ရှင်ကြရအောင်ဒီနေ့ကကျွန်တော်ရဲ့နောက်ဆုံးနေ့ပါဆိုပြီးတော့အသက်ရှင်ကြရအောင်ထူမှသာလင်ဒီချီဆောင်ခြင်းမှာယေရှုခရစ်တော်ကိုကောင်းကင်မှာကျွန်တော်သွားပြီးတော့တွေ့ကြမှာဖြစ်တယ်ယေရှုခရစ်တော်ကျွန်တော်ချစ်တဲ့ယေရှုခရစ်တော်ကျွန်တော်ကိုလည်းချစ်တဲ့ယေရှုခရစ်တော်နဲ့ကျွန်တော်ပွေဖက်ပြီးတော့ဒီနေ့ကောင်းကင်မှာဆံမဲမှာဖြစ်တယ်အားကြောင့်ဒီနေ့နောက်ဆုံးအနေနဲ့တင်ဘောတဖန်အရွက်လေးတွေဟာထွက်လာပြီးဆိုຫນွေကာလနေတယ်လို့အခုကျွန်တော်ကြုံတွေ့နေရတဲ့လောကမှာကျွန်တော်ကြုံတွေ့နေရတဲ့မေတ္တာခေါင်းပါခြင်းယူကာလနာများပြားခြင်းကျွန်တော်ဣဝံဂေလိတရားဟာပို့ပြီးတော့ကျေပြန့်စွာဝေငှခြင်းအရာတွေကြည့်ပြီးတော့ကျွန်တော်သုံးသပ်ကြရအောင်နောက်ဆုံးတော့ကာလရောက်နေပြီဖြစ်တယ်ယေရှုခရစ်တော်ဟာကျွန်တော်ရဲ့တကားပေါက်မှာရောက်နေပြီဖြစ်တယ်အားကြောင့်သူ့ကိုဖိတ်ခေါ်ပြီးတော့ဒီနေ့ဟာကျွန်တော်ရဲ့နောက်ဆုံးနေ့ပါဆိုတဲ့ခံယူချက်လေးနဲ့နေ့တိုင်းအသက်ရှင်သွားကြရအောင်ဆိုကိုဒီနေ့ရောက်စီတဲ့ခွန်အားပေးခြင်းတာဖြစ်တယ်ယေရှုခရစ်တော်နဲ့တွေ့ဖို့ရန်အတွက်အစဉ်သစ်ဖြစ်သောဘုရားသခင်တာသမီဖြစ်နိုင်ပေါ်တဲ့ရောက်စီတိုင်းပေါ်မှာယေရှုဖျားကောင်းခြင်းများချပေးပါစေကျေးဇူးတင်ပါတယ်